ဒီတဲ့ရင်ကတတိယကြိမ်မြောက်ဖြစ်ပြီးတော့ရခင်ခေါက်တွေတုန်းကစာကြည့်ကဲမက်ကာဗိုလစ်စပ်ပြန်နဲ့ဖစ်ချီးတွေဝင်ကပေးထားတယ်လို့သဘူတိတိမျိုးနဲ့မြို့သားဒီမိုကရေစီဖွဲ့ချုပ်တော်ဖက်တွင်ရေမှုဦးလိုက်မင်းဦးကပြောပါတယ်မက်အခုရတဲ့တုန်းကကျွန်တော်တို့ကိုယ်တိုင်ထုတ်တာရေကလေးတွေရပါတီဝင်လူငယ်တွေရသူတို့ရဲ့လှုပ်အားနဲ့ပဲဆိုတော့လှုပ်အားကတွေတက်တာတော်တဲ့အတွက်ကျွန်တော်တ
ပါတီရဲ့ရံပုံငွေနဲ့အများပြည်သူရဲ့ထောက်ဝင်ငွေနဲ့ပေါင်းပြီးအကုန်ကြခံဆောင်ရတာလို့သိရပါတယ်ဒီလိုပြန်လဲချက်ဖို့လို့ရတဲ့နှကောင်းကြီးမက်စတရီနဲ့ပတ်သက်ပြီးဦးလိုက်မင်းဦးကဂုလိုပဲရှင်းပြပါတယ်ဟိုနောက်ကဟိုဘာမို့အထူးနဲ့လိုပါပဲဖြစ်ဖြစ်ဒါမှမဟုတ်ရင်တလွာနေနေပိုင်းတော့မနေနေပူထူတဲ့ရတယ်အစအကျွန်တော်တို့ကနေနေလေးစုံနေဗျစုံတော့ကြတော့အထူးဘာရှိတယ်အမအထူးကြီးတစ
ည်းနည်းလေးအလက်ဆိုရင်တော့နှစ်ခုပေါ့အဲ့လိုသူနဲ့ဘာနဲ့ညံ့ညံ့ပြီးတော့မှချုပ်ထားပါလေဗျာနှစ်လောက်ပါနေပြီးတော့ COVID-19 စနစ်နောက်ဝင်တဲ့အဖွဲ့တွေကလည်းကျောင်းဖွင့်ချိန်အမီကလေးတွေအတွက်ပြန်လည်ချုပ်ဖို့လို့ရတဲ့ mask အခုရင် 5,000 ကျော်ကိုလည်းချုပ်လုံနေပါတယ်ကျွန်တော်အောင်မြတ်သူပါခင်ဗျာ